3,800 ចូលប៉ុណ្ណោះចិនណែជួយមែនសូអូឈីអំងមែនមិងឡាបាស៊ីរីសមីអេសអេហ្វកាបាទីគ្នៃកាដោអេកស្ពេនស៊ីវវើសឈីបអេពីសូតលេបាទីគ្នៃស៊ីរីអេកស្ពេនស៊ីវអមេដាណែឈីបអមេដាကိုឡាពីអូរីវីវលុបយ៉ាបេមកဖြစ်ပါရှင်ဒီတစ်ခေါက်မှာဒါချစ်ပြီအမဲသားကင်ပါအိမ်အောင်ဆုံးတန်တဲ့အမဲသားကင်စားပြမယ်ဟာဟာဟာဒါချစ်ပြီ grab ကနေမှာပေါ့နော်ဟိုဟာမိုးရောအပြင်သွားချင်တော့လို့အမဲသားကင်ချစ်ပြီက3နှစ်မျိုးပဲတစ်မျိုးကမာလာ sauce နဲ့ပါနောက်တစ်မျိုးကအဂျူယိုနဲ့ပေါ့နော်ဒါစနားဘတ်ပါဒီဟာလေးကတော့မာလာထင်တယ်ငုံသီးမုံတွေနဲ့တွေ့လားရှင်းပါပါဒီတစ်ခါနောက်တစ်ချောင်းလေးပါဒါကြောင့်ရိုးရိုး sauce နဲ့ပဲသူဆိုင်က original sauce နဲ့ဒါလည်းစနာဘတ်ပဲအမဲသားကစားကြတော့ကောင်းတယ်ဒါပေမဲ့အစီကလုံးဝဝါလို့မရအဲ့ကြောင့်ထွက်ထုတ်လိုက်တာအမအစီရှိရမင်းကအစီလားသူအစီကြိုက်အောင်ဒါမစားတော့အရင်ကောင်းမှာငါစားမမယ်ထင်နေအောင်ဟုတ်ဟာမင်းမမလာဟာပူကြိုက်တယ်သူ့ရဲ့ original sauce နဲ့ဟာသူတိတ်မကြိုက်အောင်နောက်ထပ်မစားအောင်မှာဆိုတော့မစားအောင်မယ်ဒါပေမဲ့ခုနဲ့အောင်မထုံအောင်သူ၄၅ခုလောက်မှာမှာ၅ခုလောက်ဆိုလို့ရှိရင်85ဘက်လောက်ကြမယ်အဲ့လို့ဆိုလို့ရှိရင် bite day နဲ့အနေတော်ပဲပေါ့နော်အဲ့ဒါလည်းပြောဖို့မေ့သွားတယ်ဒီစီပြီးသွားစားမယ့်ဆိုင်ကအမှန်တကယ်သွားပြီပေါ့နော်ဗီဒီယိုဒီဗီဒီယိုနောက်မှကြိုက်တာအဲ့ဒီဆိုင်ကစီပြီးသွားစားနေကြဆိုင်မှာအရင်စားကောင်းတယ်ဈေးရောနည်းနည်းမြင့်တယ်ပေါ့နော်အဲ့ဒါမှအပတ်တိုင်းလို့လို့ကြောက်မသွားနိုင်ရောဘာမဲ့အကုန်ကောင်းတဲ့အကုန်ကြိုက်တယ်နည်းနည်းရောဤပဲမဲ့အေးဘာဖြစ်လို့အရင်ကြိုပြောအောင်ဗီဒီယိုတော့ချိန်မယ်အခုစပြီးရောက်နေတဲ့ဆိုင်ကတော့ Tokyo XXX ဆိုင်ပဲပါ Tokyo XXX ကနေတော့မမီချူ Tokyo XXX Premium ခါနေ Premium Arena ဒီဆိုင်ကတော့ Arena မှာရှိပါလေစပြီးနေရာလိပ်စာကတော့ဒီနေရာလေးပါဒီနေရာကအထင်ရှားဆုံးလားအထူးခြားလားဘယ်လိုပြောရင်ကောင်းမလဲအဝင်ပေါက်ပါဒီလာတာနဲ့အဝင်ပေါက်ကိုကိုတိုင်းရှာကြည့်နော်အဝင်ပေါက်ကဘယ်နာလဲဆိုတော့စဉ်းမပြောအဲ့တော့ကိုကိုတိုင်းလာကြည့်ပါအခုရှိဒီမှာဗတ်တွေလာစားလဲဆိုတော့ကြည့်ကြည့်အောင်အနိခွန်းစပါဂက်တီထော့စပါဂက်တီခေါဆွဲခေါဆွဲလို့ခေါ်အဲ့ဒါကြော်တာပါအင်းအင်းအင်းငါ့ကောင်အစီအရန်များတယ် juicy ဖြစ်တယ်နူးမြန်နူးဤချာတဲ့မှာပြည့်ရောနောက်တစ်ခု siri ဒီ sauce နဲ့ပြည့်ချင်တယ်ဒါပါ sauce ဆိုတော့
ဒီဆိုင်ကတော့ RE ပါဒါကြောင့်သသိန်း9000ကျော်ပေါ့เนาะစက်နဲ့တွက်မယ်ဆိုလို့ရှင်ဘယ်နဲ့ဆိုလို့ရှင်เนาะအဲ့မှာတွေ့ရတဲ့အတိုင်းမှာ1900ကျော်ပါ